မင်္ဂလာပါရှင်2025ခုနှစ်မှာ2026သို့ကူပြောင်းမယ်နှစ်တကူကာလအထိမ်းအမှတ်အနေနဲ့ဒီဇင်ဘာလ31ရက်နေ့ညနေ6နာရီအချိန်မှစတင်ပြီးမန္တလေးမြို့26လမ်းနဲ့66လမ်းကျုံတောင်တွင်နိုင်ငံကျော်ဒေသရှင်များနဲ့အတူ Happy New Year နှစ်တကူပွဲတော်ကြီးကိုစီကားတိုက်မြိုက်စွာကျင်းပပြုလုပ်တော်မှာဖြစ်ကြောင်းသိရပါတယ်2025ကနေပြီးတော့2026ကိုကူးပြောင်းမယ်ဒီဇင်ဘာလ31ရက်ညနေ6နာရီကနေစပြီးတော့နှစ်တကူပွဲတော်ကိုမန္တလေးမြို့66လမ်းနဲ့26လမ်းကျုံတောင်မှာစင်တောက်ဖက်ကိုလှည့်ပြီးဆောက်ပါမယ်66လမ်းပေါ်ကနေပြီးတော့ကြီးလို့ရပါမယ်26လမ်းပေါ်ကနေအရှိဘက်ကရောအနောက်ဘက်ကရော3ဘက်ကြီးလို့ရမှာဖြစ်ပါတယ်ရှင်စင်ပေါ်မှာဖျော်ဖြေမှုတွေအနေနဲ့ကတော့နိုင်ငံကျော်တရုတ်ဆောင်တွေအဆိုတော်တွေပျော်ပွဲရှင်ပွဲတွေဖျော်ဖြေမှုတွေများစွာနဲ့တင်ဆက်သွားမှာဖြစ်ပါတယ်နှစ်တကူမဲ့အချိန်ည7:00နာရီရောက်တဲ့အချိန်မှာကောင်တောင်းရည်တွက်ပြီးတော့ဆောင်ရွက်သွားမှာဖြစ်ပါတယ်ကောင်တောင်းရည်တွက်တဲ့အချိန်မှာပြည်သူတွေအကုန်လုံးမြင်သာနိုင်မှုလို့အတွက် LED ပုတ်ကိုလည်းထည့်သွင်းဆောင်ရွက်ထားတာဖြစ်ပါတယ်။မီရှူမီပန်းတွေလည်းဖောက်ပြီးတော့ဆောင်ရွက်သွားမှာဖြစ်ပါတယ်ရှင်။မန္တလေးမှာရှိတဲ့ပြည်သူလူထုတွေရောအနေနဲ့ရမှာရှိတဲ့ပြည်သူလူထုတွေရောစိတ်ပါဝင်စားစွာနဲ့ပျော်ရွှင်စွာနဲ့စိတ်ချမ်းသာစွာနဲ့လာပြီးတော့ဝင်ရောက်ပါဝင်ဆင်နွှဲနိုင်မှုလို့အတွက်ဝင်ရမယ့်နေရာတွေလည်းတေချာသတ်မှတ်ထားပြီးတော့စီစဉ်ဆောင်ရွက်ထားပါတယ်။ဈေးဆိုင်တွေကိုလည်းတေချာစီမံဆောင်ရွက်ထားပါတယ်။ Cycle stand တို့ car stand တို့ဝင်ရမယ့်လမ်းကြောင်းတို့လည်းတေချာစီမံဆောင်ရွက်ထားတာဖြစ်ပါတယ်ရှင်။နှစ်တစ်ကူပွဲတော်ကြီးကိုကျင်းပမှာဖြစ်တဲ့အတွက်မန္တလေးမှာရှိသောပြည်သူလူထုများရောအနေနဲ့ရမှာရှိသောလူကြီးလူငယ်မရွေးပြည်သူလူထုအားလုံးတို့သည်စိတ်ပျော်ရွှင်စွာနဲ့ပါဝင်ဆင်နွှဲနိုင်မှုလို့အတွက်မန္တလေးမြို့မှာကျင်းပမယ်နှစ်တကူပွဲတော်ကြီးမှာပါဝင်ဆင်နွှဲကြပါလို့ကျွန်မဖိတ်ခေါ်ပြသေးရှင်မိဘပြည်သူတွေအားလုံးပေါ့နော်စိတ်ချမ်းသာကိုယ်ကျန်းမာစွာနဲ့နှစ်တစ်မှာအားလုံးအောင်မြင်စွာဆောင်ရွက်နိုင်ကြပါသည်လို့ဆုတောင်းပေးပါတယ်ရှင်အဆိုပါနှစ်တကူပွဲတော်ကြီးကိုရခိုင်နေများမှလည်းပြည်သူများနဲ့အတူစီကားတိုက်မြိုက်စွာကျင်းပပြုလုပ်ခဲ့ပြီးအခုနှစ်တွင်လည်းအနေနဲ့ရမှပြည်သူများအနေနဲ့လာရောက်ပြီးပျော်ရွှင်စွာပါဝင်ဆင်နွှဲကြဖို့ဖိတ်ခေါ်ပါရစေရှင်